င်္ဂလာပါနေတိုးမှကြိုဆိုလိုက်ပါရ အွဲ့ကြုံဆိုတာလူသားတွေအားလုံးအတွက်မရှိမဖြစ်လိုအပ်တဲ့အရာပါဒီလိုအွဲ့ကြုံတွေကိုရှာဖွေဖို့အတွက်လူသားတွေဟာခေတ်ဆဆက်လှ लीला တင်ယူမှုတွေကိုပြုလုပ်ခဲ့ကြရပါတယ်အွဲ့ကြုံကိုရှာဖွေရဆိုတဲ့နေရာမှာလည်းပုံစံအမျိုးမျိုးရှိပါတယ်အကောင်းဆုံးတဲ့ကတစ်ခုကိုပြောပါဆိုရင်တော့ခྱི་သွာရင်းတဲ့အွဲ့ကြုံတွေကိုလ लीला တင်ယူခြင်းကိုပြောပြခြင်းပါတယ်ခྱི་သွာပြီဆိုရင်တာမောဒေတာမြို့ပြဒေတာနဲ့ပင်လယ်ကျွန်းတွေစီကိုလဲပတ်လို့ရပါတယ်ဒီတစ်ခါပြောပြပြီးမှာကတော့မြိတ်ကျွန်းစုကိုခྱི་စင်ဇေယိတ်တတ်တတ်တတ် နဲ့ဘလို့သွားရောက်လဲပတ်မလဲဆိုတဲ့အကြောင်းအရခေါင်းစဉ်လေးပဲဖြစ်ပါတယ်မိစေမြားအလုံးလည်းမကြခင်ကိုဗစ်19ကပီးကြီးကလည်းပြီးတော့มาဆိုတော့အခုရဲကလူစုထားပြီးအစီအစဉ်ဆွဲလို့ရအောင်တင်ဆက်ပြလိုက်ပြပါစေမြန်မာနိုင်ငံရဲ့အဖိုးမဖြတ်နိုင်တဲ့သဘာဝအလှတရားများကိုပိုင်ဆိုင်ထားတယ်တနင်္သာရီတာရက်အလှအပကိုဖော်ကျူးရင်မြိတ်ကျွန်းစုအလှကိုချန်လှပ်ထားလို့ပဲဖြစ်မလဲเนาะကျောင်းပေါင်းရှေ့အောင်ကျောင်းပိုင်ဆိုင်ထားပြီးကျောင်းတွေကလည်းအင်းကြီးနိုင်ငံများနဲ့ဒန်းတူလှပနေတဲ့အပြင်မပြည့်စည်သေးတဲ့သဘာဝအလှတရားများကိုပိုင်ဆိုင်ထားပြီး ရဲ့အောင်အလားပါတွေကလည်းအင်မတန်နှဲ့လိုပဲကောင်းလာပါဗျာ မြိတ်ကျုံစုအကျောင်းကိုမတင်ဆက်ခင်ပါမြိတ်ကျုံစုဆိုတာဘာကိုခေါ်ရလဲလို့ပြောပြပေးချင်ပါသေးတယ်။မြိတ်ကျုံစုဆိုတာမြန်မာနိုင်ငံတောင်ဘက်အပိုင်းမှာတည်ရှိပြီးတနင်္သာရီတိုင်းဒေသကြီးရဲ့အစိမ်းအပိုင်းတစ်ခုဖြစ်ပါသေးတယ်။ကျုံငယ်ပေါင်း၈00ကျော်ပါဝင်ပြီးအရွယ်အစားမှာအလွန်သေးငယ်ပြီးယာနဲ့ခြေတော်စသုရန်းကီလိုမီတာအထိရှိပါသေးတယ်။အားလုံးကတော့မလေးကျုံဆွေရဲ့အနောက်ဘက်ကမ်းချီမှာရှိတဲ့ကက်ပလီပင်လယ်ပြင်မှာတည်ရှိပါသေးတယ်။အကြီးဆုံးနဲ့အမြင့်ဆုံးကျွန်းကတော့ကတန်ကျွန်းဖြစ်ပြီးမြေမျိုးမှာကုန်းတွေမိုင်းကိုဖျက်၍ခွန် 68မီတာရှည်လ ιά ပါတယ်ဆိုတော့ကမြေမျိုးကိုဘယ်လိုလာရလဲဘယ်လိုလဲပတ်ရင်အကောင်းဆုံးဖြစ်မလဲဆိုတာကိုဆက်လက်ပြီးတော့လေ့လာကြည့်လိုက်ကြရအောင်เนาะခီးဤစင်လမ်းကြောင်းမြေမျိုးကိုကားနဲ့သွားရအောင်မယ်ဆိုရင်အသွားအပြန်အစ်ပတ်ကားသရေတူးဟို5000ကျတဲ့မြေအသွားအပြန်나이30လောက်စီးနေရမှာဖြစ်ပါတယ်တကယ်လို့အချိန်တတ်တာကြီးရင်တော့လေယာဉ်နဲ့သွားလို့ရပါတယ်မြေမျိုးကိုလေယာဉ်နေရင်ရှိပါတယ် လေရင် lambda အတွားပြန်စရေကမြမကျက်ငွေတသိန်းခွဲဝင်းကျင်ရှိပါလေ။လေရင်စည်းကျင်ကတနားပဝင်းကျင်ပဲဈာမြင့်နိုင်ပါလေ။တဲခုဘူဟိုတယ်အနေထားမြိမ့်မြူကိုရောက်ပြီးဆိုတော့မိမိတို့ချိန်ထားတဲ့ဟိုတယ်ကအကားရီကလာရောက်ကျူဆိုပါလိမ့်မယ်။မြိမ့်မြူမှာဈေးသက်သာပြီးလူကြိုက်များတဲ့ဟိုတယ်တွေကတော့ Green Eyes Hotel, Miemu Hotel, Regent Hotel Grand Eight Hotel စားတဲ့ဟိုတယ်ကြီးကတော့လူကြိုက်များပါတယ်ဈေးနှုန်းတွေကတော့3000ကျပ်ကနေ9000ကျပ်ပတ်ဝန်းကျင်ပဲရှိပါတယ်ဟိုတယ်အများစုကတော့မနက်စာနဲ့ කා အကျူအပူ Wi-Fi စားတဲ့ဝန်ဆောင်မှုတွေကတော့ပါဝင်ပြီးသားပဲဖြစ်ပါတယ်မြို့တွင်လေပတ်ဆရာနေရာများ မြိမ့်မြူဘူရောရောက်ပြီးပထမနေ့မှာမဘလို့တင်လဲဆိုရင်တော့မြူရင်ခီးစင်တွေကိုလဲပတ်ဖို့အကြံပေးခြင်းပါလေဘလူနီယာတွေကိုလဲလို့ရလဲဆိုရင်တော့မြိမ့်မြူကကံယူတဲ့ဒေတာဖြစ်တာနဲ့အညီငါးဖက်ဆက်လီတွေတိဆောက်တဲ့လေထောင့်ခေါ်သမောခြင်းကနံ့အေးပြော့မွေးမြူရေးလုပ်ငန်း တီဟိုစီစရုံလုံးငန်းတဘာဝငတ်တိုင်းအင်ကန္နာလန်ပတော်ပထတ်တောင်ရွှေသားလီအောင်ဖရာကြီးဖရာကြီးလန်ရေကံမောင်ငချောက်လုံးငန်းစတဲ့နေရာများကိုသွားရောက်လည်ပတ်ပြီးညနေဆောင်အတွက်နေဝင်စည်းစာကြည့်လိုကောင်းတဲ့ view point ကိုပိုင်ဆိုင်ထားတဲ့တိန်တော်ကြီးဇေဒီကိုလည်းပြုမြောက်ရေးလဲပတ်နိုင်ပါသေးတယ် ကိုအဖွဲကလူများရင်တော့အန်စာတုံးကားကိုတစည်းလုံးလေးငှားလို့ရပါသေးတယ်။ငှားရန်ကားကခဏတောင်းချက်ပွင့်ကျင်ပေးရပြီးတနေကုန်လည်းပန်းနိုင်ပါသေးတယ်။ကိုအဖွဲကလူနှဲနေရင်တော့မီနီအိုးဝေလို့ဆိုရင်အဆင်ပြေပါသေးတယ်။ငှားရန်ကားကတနည်းနှစ်ထောင်ခွဲလောက်တော့ကျနိုင်ပါသေးတယ်။ဒါမှမဟုတ်ကိုဝတရထဲသမားဆိုရင်တော့ဆိုင်ကယ်တစည်းလေးငှားလို့ရပါသေးတယ်။ဈေးကတော့တတောင်းဝင်းကျင်လောက်ပဲပေးဆောင်နိုင်ပါသေးတယ်။စားအတော့ လပတ်စရာလေးလဲတွေ့ပြီးသဲဖိုဖို့နေရာလေးသိပြီးဆိုတော့စားဖို့ဆက်လိုက်ကြရအောင်ငိမ့်မျိုးကကန်ယူရန်ဒေတာဖြစ်တာကြောင့်ပင်လယ်စာကောင်းတဲ့ဆိုင်တွေကိုတည်ထားရင်ပို့အဆင်ပြေတာပေါ့နော်ပင်လယ်မေစားတော့ဆိုင်ကပင်လယ်စာမှာဆိုရင်ထိတ်တန်းဆိုတော့လူများပြီးစောင့်ဆိုင်ချင်းအနေငယ်ကြာမြင့်နိုင်ပါတယ်နိုင်ငံခြားအစားအသောက်ကိုချွတ်မြတ်လို့တွေကတော့အေးအေးဆေးဆေးထိုင်ပြီးသုံးဆောင်ရတာကြိုက်ရင်ရွှေနှင်းဒီစားတော့ဆိုင်မာကွီးတီကစ်ချန်းရဲ့မစ္စတာပန်မူစားရဲ့စားတော့ဆိုင်တွေစီကိုညွှန်ပြပေးပါစီပင်လက်ကျုံခီးရင် မြင်းမျိုးကနေစားထွက်တဲ့နေချင်းပြန်ကျွန်းခီးစင်တွေထဲမှာနာမည်ကြီးပြီးလူကြိုက်များတဲ့ခီးစင်နှစ်ခုရှိပါသေးတယ်။ပထမတစ်ခုကတော့စမတ်ကျွန်းခီးစင်ပါခီးစင်အတွင်မှာကျွန်းသုံးကျွန်းစီတွားရောက်လဲပန်းနိုင်ပါမယ်။လဲပတ်ရမယ့်နေရာတွေကတော့လူကြိုက်အများဆုံးကျောက်စရစ်ခဲကျွန်းတတိယဖြင့်စမတ်ကျွန်းသေးတာခေါ်ပပန့်ကျွန်းဒုံးရည်တခုနဲ့မော်ကင်းလူမျိုးတွေနေထိုင်ပြီးစလုံးကြီးရွာလို့လူသိများတဲ့ညောင်မိုင်းကြီးရွာပါ။ ခီးစင်စင်းလုံးကမြန်မာနိုင်ငံသားတအုပ်ကိုမြန်မာငွေ၈၀၀၀ခန့်ကြတဲ့ပါလေနိုင်ငံသားသားဆိုရင်တော့ဒေါ်လာ80ပေးဆောင်ရပါလိမ့်မယ်ဒုတိယခီးစင်တစ်ခုကတော့လေးကျွန်းအပန်းဖြေစခန်းတမီလာကျွန်းနဲ့မင်းသားကျွန်းဆိုတဲ့ကျွန်းသုံးကျင်းပါဝင်တဲ့ခီးစင်ဖြစ်ပါတယ်ခီးစင်စင်းလုံးကတအုပ်ကို9000ကြတဲ့ပါလေနိုင်ငံသားသားဆိုရင်တော့ဒေါ်လာ90ပေးဆောင်ရပါလိမ့်မယ်ခီးစင်တိုင်းမှာကတော့နေလဆာနဲ့အပုတ်အချူပါပြီးသားပါ ၂ရောက်လောက်လာရင်တော့ခီးဤစဉ်တစ်ခုလုံးကုန်ကြေးစျေးက3သိန်းလောက်ဆိုရင်နှုံလောက်နေပါ ಬಿ အဲ့ဒါကလုံးဝဘတ်ဂျက်တိုက်အတွက်ထားတာเนาะထပ်မှန်သိချင်တာများရှိရင်တော့ comment မှာဆက်သွဲပြီးတော့မေးမြန်းနိုင်ပါတယ်နောက်ထပ်လဲပက်လို့ရတဲ့နေရာလေးတွေထပ်မှန်တင်ပေးོ་မှာလဲဆိုတော့ page ကို like လုပ်ထားပြီး subscribe လုပ်ဖို့ကိုလဲတောင်းဆိုလိုက်ပါရစီအချိန်နဲ့တပင်းညီသိရှိနိုင်မှုအတွက်လဲဘေးနာက notify bell ကိုလဲနှိပ်ပြီးသားကြပါအောင်เนาะအားလုံးကိုကျေးဇူးတင်ပါတယ်တာယာပျော်ရွှင်သောနေ့လေးပိုင်ဆိုင်နိုင်ကြပါစေလို့ဆုတောင်းလိုက်ပါတယ်